ဝမ်းချမ်းတွေကိုကြည့်ရှုနေကြတော့မိတ်ဆွေများအလုံးမင်္ဂလာပါခင်ဗျာဝမ်းချမ်းတွေကနေပြီးတော့ပတ်စဉ်ယူရိုမင်္ဂလာဟောဆန်းနေတဲ့လာစဉ်ရတရားတွေကိုထုတ်လင်းပေးလေးရှိပါတယ်ကျွန်တော်တို့ဗမာမင်းနိုင်ငံရဲ့တပည့်ရင်အောင်ခင်မြင့်ဖြစ်ပါတယ်ဒီတစ်ပတ် February 22ရက်ကနေပြီးတော့28ရက်နေ့ထိတနင်္ဂနွေနေ့မွေးဖွားသူများအတွက်တပတ်တာယူရိုမင်္ဂလာဟောဆန်းကိုဟောကြားပေးသွားမှာဖြစ်ပါတယ်ဒီတစ်ပတ်အတွင်းမှာတော့တနင်္ဂနွေနေ့မွေးဖွားသူများဟာကံကောင်းတယ်လို့ဆိုရမယ့်ရက်တွေပဲဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးမှာတော့အိမ်ဆောက်တာမျိုးအိမ်ပြင်တာမျိုးအိမ်ဆေးထုတ်တာမျိုးအလူမင်္ဂလာပုံမဲ့ရက်တွေဖြစ်ပါတယ်အဲ့တော့ကံကောင်းနေတဲ့ရက်တွေဖြစ်တယ်လို့ပြောလို့ရတယ်ကံကောင်းနေတဲ့ရက်တွေဖြစ်တဲ့အတွက်ကျွန်တော်တို့ဒီလိုရံမျိုးတွေမှာသူများလာတဲ့ပစ္စည်းတွေသူများလာတဲ့ကြောက်မြေရနာတွေအဖိုးမတန်တဲ့ကြောက်မြေရနာတွေအဖိုးမတန်တဲ့ပစ္စည်းတွေဆိုရင်တော့ကျွန်တော်တို့လက်မခံသင့်တဲ့အချိန်ဖြစ်ပါတယ်အဲ့တော့ဘာဖြစ်လို့လက်မခံသင့်လဲဆိုတော့ကျွန်တော်လက်ခံရင်ကောင်းနေတဲ့ရက်မျိုးမှာတပ်ပွင့်နေတဲ့ရက်မျိုးမှာအဲ့လိုမျိုးတွေလက်ခံနေတော့ကျွန်တော်လက်ပိတ်သွားတတ်ပါတယ်ခင်ဗျာအဲ့တော့ဒီလိုရံမျိုးမှာတနင်္ဂနွေနေ့မွေးဖွားသူများအတွက်လုပ်ငန်းစီးပွားတိုးချဲ့မယ်ဆိုရင်လည်းတိုးချဲ့လို့ရတယ်လုပ်ငန်းတစ်ခုလုပ်မယ်ဆိုလည်းလုပ်လို့ရတယ်လုပ်ငန်းပြောင်းရှိပြီးလုပ်ကင်မယ်ဆိုလည်းလုပ်ကင်လို့ရတဲ့နှစ်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးမှာအရေးကြီးတဲ့ကိစ္စတွေစတင်လုပ်ကင်ပြီးအစပြုတဲ့နဲ့ရက်တွေဖြစ်တယ်လို့ပြောချင်ပါတယ်အဲ့တော့ကျွန်တော်လူမျိုးကြဘာသာကြတွေကိုကုညီမသာတာမျိုးအဲလူမျိုးကြဘာသာကြတွေနဲ့ကျွန်တော်ပတ်သက်ပြီးဆက်နွယ်ပြီးလုပ်ကင်ရမယ့်ကိစ္စမျိုးတွေဆိုရင်တော့ဒီလိုရံမျိုးတွေမှာအောင်မြင်တဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာတခုတတိထားကတော့ဘာတတိထားလဲဆိုတော့ကျွန်တော်တို့ဟိုညာအိလက္ခဏာပေါ့ညာအိလက္ခဏာနဲ့ကိစ္စနဲ့ပတ်တိုင်ဘာလို့ဒီထားရလဲဆိုတော့ကျွန်တော်ပြဿနာရှိတဲ့လူမျိုးနောက်ဟိုမုတ်ဆိုးမတို့ပေါ့နော်တခုလက်တို့အဲ့ဒါမျိုးဆိုရင်တော့ကိုယ့်အိမ်မှာဒီလိုရံမျိုးမှာတော့ညာအိလက်မခံနိုင်ဘူးညာအိလက်မခံနိုင်မမျှော်နိုင်မဲနဲ့ကျွန်တော်ပြဿနာတွေတက်တဲ့ပြဿနာတွေရှုပ်ထွေးသွားတတ်တဲ့အခြေအနေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာတော့တနင်္ဂနွေနေ့မွေးဖွားသူများအတွက်ရှင်မျိုးအကြီးကြီးနေထိုင်မကောင်းတာမျိုးဟိုမကျန်းမာတာမျိုးအကြီးအကျယ်ဖြစ်တာမျိုးတွေတော့ကြုံရတဲ့ရက်တွေဖြစ်ပါတယ်အဲ့တော့အနှစ်ပြန်ချုပ်မယ်ဆိုရင်တော့ဒီလိုရံမျိုးတွေမှာတော့ကံကောင်းတဲ့ဘက်ကိုအားသာနေတယ်လုပ်ငန်းတွေလုပ်လို့ရတယ်လုပ်ငန်းတိုးချဲ့လို့ရတယ်အိုးအိမ်နေရာထိုင်ခင်းအဆောက်အဦနဲ့ပတ်သက်တာတွေကောင်းမယ်အိမ်မင်းအိမ်ဆောက်အိမ်ရှိတုတ်တာတွေအလူမင်္ဂလာတွေပုံမဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးမှာတနင်္ဂနွေနေ့မွေးဖွားသူများနဲ့ဘာတွေနဲ့ပတ်သက်ရင်ကျွန်တော်တို့အကျိုးရှိလဲဘာတွေနဲ့ပတ်သက်ရင်ကောင်းလဲဆိုတော့ကျွန်တော်တွတ်တန်တည်တဲ့နဲ့ပတ်သက်တဲ့ကိစ္စတွေအတန်နဲ့ပတ်သက်တဲ့ကိစ္စတွေဂီတနဲ့ပတ်သက်တဲ့ကိစ္စတွေရေထွက်ကုန်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေရေထွက်ကုန်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေငချောင်ငချမ်းနဲ့ပတ်သက်တဲ့ကိစ္စတွေအမှုပညာနဲ့ပတ်သက်တဲ့ကိစ္စမျိုးတွေအလကုံပစ္စည်းတို့အလဘပစ္စည်းတို့ဝတ်တူဝါတို့ရွှေတို့ရေတို့ရေတွင်းရေကန်ရေပိုင်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေအလဘပစ္စည်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေရတနာနဲ့ပတ်သက်တဲ့ကိစ္စမျိုးတွေလက်ဖက်တို့လက်ဖေးဆိုင်တို့ဟိုလက်ဖက်ချောက်တို့နဲ့ပတ်သက်တဲ့ကိစ္စတွေအဲ့ဒီကိစ္စနဲ့ပတ်သက်ရင်တော့ဒီလိုရမျိုးမှာတနင်္ဂနွေသားသမီးတွေအတွက်အကျိုးရှိအောင်မြင်နေတဲ့လုပ်ငန်းတွေဖြစ်ပါတယ်အဲ့တော့အဲ့ဒါတွေကတော့ကျွန်တော်တို့အကျိုးရှိအောင်မြင်ပြီးဘာတွေနဲ့ပတ်သက်ရင်တော့ကျွန်တော်တို့တတိထားရလဲဆိုတော့ညီနဲ့ပတ်သက်တဲ့ကိစ္စမျိုးတွေအမွေလိုပစ္စည်းမျိုးတွေအမွေနဲ့ပတ်သက်တဲ့ကိစ္စမျိုးတွေပညာရေးဘာသာရေးသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေပဲလို့ပြောင်းလို့နဲ့ပတ်သက်တဲ့ကိစ္စတွေအေးလို့အချွေလို့နဲ့ပတ်သက်တဲ့ကိစ္စတွေအုတ်တို့အင်းလို့နဲ့ပတ်သက်တဲ့ကိစ္စတွေဥဆောင်ရွေးပြရမှာမျိုးတွေအကျိုးဆောင်ပြီးလုပ်ရမှာကိစ္စမျိုးတွေအဲ့ဒီကိစ္စတွေနဲ့ပတ်သက်ရင်တော့ကျွန်တော်တို့တတိထားပြီးလောက်ကန်ဆောင်ရွက်တဲ့အခြေထားတွေဖြစ်ပါတယ်အဲ့တော့ဒီလိုရမျိုးတွေမှာတော့တနင်္ဂနွေနေ့မွေးဖွားသူများရောင်းချင်တဲ့ပစ္စည်းတွေရှိလို့တခုပစ္စည်းတွေအိမ်မဲဖြစ်ဖြစ်ခြံမဲဖြစ်ဖြစ်ရေပဲဖြစ်ဖြစ်တိုက်ပဲဖြစ်ဖြစ်ကားပဲဖြစ်ဖြစ်ဒီလိုရမျိုးမှာရောင်းချင်တဲ့ပစ္စည်းတွေရှိတယ်ဆိုရင်တနင်္ဂနွေနေ့မွေးဖွားသူများအတွက်ဒီပစ္စည်းတွေဝယ်မဲ့သူအမြန်လာအမြန်ရောင်းထွက်ဆိုပြီးကျွန်တော်တို့အုံတညွန့်နဲ့မေမျိုးပန်းတပွင့်နဲ့တို့ထီရိုက်ခောက်ပေးမယ်ဆိုရင်ကိုရောင်းချင်တဲ့ပစ္စည်းတွေဝယ်မဲ့သူအမြန်လာပြီးအမြန်ရောင်းထွက်စီပါတယ်အဲ့တော့ဒီလိုရမျိုးတွေမှာတော့ချစ်သူကြီးစားတွေပို့စိတ်ချမ်းသာစရာဝမ်းသာစရာတွေဂျုံမဲ့ရက်တွေဖြစ်ပြီးတော့အိမ်တော်ရှင်မေဖို့ကတော့ကျွန်တော်တို့စိတ်ရှုပ်ကောင်းရှုပ်ရတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးမှာကျမ်းမာရေးနဲ့ပတ်သက်လို့ပါတတိထားရတယ်ဆိုတော့ကျွန်တော်ခြေတော်မြတ်တက်တာခြေတော်နော်တက်တာကိုတတိထားရတယ်အဲ့တော့ဒီလိုရံမျိုးမှာတနင်္ဂနွေနေ့မွေးဖွားသူများအတွက်အကျိုးပေးကံကောင်းစေတဲ့ခန်းနံပါတ်တွေကတော့3346ဆိုတဲ့ခန်းနံပါတ်တွေဟာအကျိုးပေးကံကောင်းစေတဲ့ခန်းနံပါတ်တွေဖြစ်ပါတယ်အဲ့တော့ဒီဘက်အတွင်းမှာအရေးကြောင့်ကိစ္စရှိလို့လူချင်းတန်းကျင်နေဆိုရင်ကိုယ်အရေးကြောင့်ကိစ္စရှိလို့အောင်မြင်ကျင်နေဆိုရင်ဘာလို့ပါလဲဆိုတော့ကျွန်တော်တို့အိမ်ဖျားမှာတောက်တော်ကြီး၄ခွက်မြက်ဆော့ဖျားရှင်ကိုရိုနေကြီးကိုလေးလေးနက်နက်ကတ်လို့ပြီးဆူတောင်းလိုက်မယ်ဆိုရင်အရေးကြီးတဲ့ကိစ္စတွေအောင်မြင်အဆင်ပြေသွားပါလိမ့်မယ်ခင်ဗျာတနင်္ဂနွေနေ့မွေးဖွားသူများအားလုံးကျမ်းမာချမ်းသာပျော်ရွှင်ကြပါစေခင်ဗျာ